ဒီကနေ့မှာကြီးကြီးလင်းလင်းတေးရမယ်။ကောင်းမြတ်တဲ့ဘဝတွေကိုရောက်နိုင်တယ်။ဒါကပထမတုတ်တန်တစ်စုံမြတ်စွာဘုရားဟောတာ။